ကျမဆင်းရဲမို့ဖိတ်ခေါ်ခြင်းနဲ့စတီရိုဒေသရှင်ကတော့ဇော်ဝင်းချွဖြစ်ပါတယ်အဲ့တော့တချင်းလေးရဲ့နာမည်ရှင်အောင်အင်းမင်းများပါကဲမထူးရင်Thank you. Thank you. Thank you. Thank you.